မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ကန်းစာလေးမှာဆိုရင်ကွန်ပျူတာအသုံးပြုတဲ့သူတိုင်းမဖြစ်မနေသိထားတဲ့ Windows ကိုတခုခုတရားရပြုလုပ်ချင်တယ်ဆိုရင် Sticky notes or a computer much and all no matalu yare, so well literature body. A general no bug of your amount, no bus or a general sashi, jibiroma, no devil matare, no bug and all of your abide. A good diet and of your bide, sticky notes or a general computer ma, general sartu lady, or kubalos yashivare, pechimara, palova bame, dilumio jaya lady, which no lady matajanes, or ye, sticky no lady, much and all yitalu yavare. အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့search ကျွန်တော်တို့နှုတ်လေးတွေကိုမှတ်ပေးထားလို့ရတယ်အဲ့တော့ကျွန်တော်တို့ဒီမှာအပေါင်းလက္ခဏာလေးနဲ့ကျွန်တော်တို့တစ်ချက်နှိပ်ပြီးတော့မှဒီမှာကိုရေးချင်တဲ့အကြောင်းလေးတွေကျွန်တော်တို့ရေးမယ်ပေါ့နော်အဲ့တော့၄နာရီမှဟုတ်တယ်မယ်၄နာရီမှ ဒီအနုပ်လေးနဲ့မှတ်ပြီးတော့မှကိုလောက်ဆရာရှိတာလေးလောက်လို့ရတယ်အဲ့တော့ဒီအနုပ်လေးကကျွန်တော်တို့သွားပြီးတော့ပိတ်လိုက်မှသူကကြောက်သွားမှာတကယ်လို့မပိတ်ဘူးဆိုကိုကကြိုက်တဲ့အစားတွေတခြားအလုပ်ငန်းတွေကျွန်တော်တို့လုပ်ဆရာရှိတာလုပ်နေဒီကောင်လေးကကျွန်တော်တို့သူ့လိုလိုပြောက်မသွားဘူးဒီပုံစံတန်းလေးပဲကျွန်တော်တို့ရှိနေမှာအဲ့တော့မှကိုကကိုလောက်ဆရာရှိတာလေးလုပ်တယ်၄နာရီလို့ဆိုရင်ကျွတ်ကျ
ကျွန်တော်တို့ကလို့ကျွန်တော်တို့နှိပ်ပြီးတော့မှပြန်ပိတ်လိုက်လို့ရတယ်ပေါ့နော်အခုဒါကတော့ကျွန်တော်တို့စတစ်ကီနှုတ်လို့ခေါ်တယ်ကွန်ပျူတာမှာကျွန်တော်တို့နှုတ်တင်ပတ်လို့ရတယ်ဆော့ဝဲလေးတစ်ခုဖြစ်ပါတယ်အဲ့တော့ဒီကောင်လေးကကျွန်တော်တို့လူတီလဲနေဦးမယ်ထင်တယ်နော်စတစ်ကီနှုတ်တယ်နောက်တစ်ခုကတော့ကျွန်တော်တို့မဂနီဖိုင်ယာမဂနီဖိုင်ယာဆိုတာကတော့ကျွန်တော်တို့ကွန်ပျူတာရဲ့စက
ချက်ကိုကျွန်တော်တို့တွက်နှိပ်ပေးလို့ရပါတယ်အခုဒီမှာထားပါတော့ကျွန်တော်တို့က Google လက်ရှိမှာဆိုရဲစာရီတင်ပေးတယ်ပေါ့နော်အဲ့တော့ကိုက Microsoft Word နဲ့စာရီရေးတယ်အဲဘာလေးလေးကျွန်တော်တို့ဒီမြင်ကွင်းလေးတွေနည်းနည်းလေးသိနေတာလေးတွေကိုကျွန်တော်တို့ချက်ပြီးတော့ကြည့်ခြင်းနဲ့ဒီလိုအခါမျိုးတွေမှာဆိုရင်ကျွန်တော်တို့မလုပ်ပေးရလဲဆိုရင်ကွန်ပျူတာရဲ့ screen မြင်ကွင်းကိုဇွန်းဆွဲပြီးတော့မှကြည့်ခြင်းတဲ့အခါမျိုးတွေရှိတယ်အဲ့တော့တစ်ဖက်လူကစလုံးလေးတွေသိနေလို့မမြင်ရတဲ့အခါမျိုးတွေပေါ့နော်ဒီလိုအခါမျိုးမှာဆိုရင်ကျွန်တော်တို့ဇွန်းဆွဲပြီးတော့မှကြည့်လို့ရတယ်ဒါကတော့ကျွန်တော်တို့ magnifier လို့ခေါ်တာဖြစ်ပါတယ်အဲ့တော့သူ့ကိုကြည့်ဖို့ရအတွက်ဆိုရင် keyboard ကနေပြီးတော့ window logo နဲ့အပေါင်းနဲ့တွဲနေမြင်ကွင်းချက်လာမယ်window logo နဲ့ minus နဲ့ဆိုရင်တော့မြင်ကွင်းလေးကချုပ်လာပါလိမ့်မယ်အခုဒါဆိုရင်ဒီရဲ့ button လေးမှာစလုံးလေးတွေကသိနေတယ်ကျွန်တော်တို့တစ်ဖက်လူကမမြင်ရဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့မြင်တွေ့ရအောင်လို့ window က window လက filter အပေါင်းကီးလေးကိုကျွန်တော်တို့တစ်ချက်နေပါမယ်ဟမ်ဒီမှာကျွန်တော်တို့ magnifier ဆိုတဲ့ဘောင်လေးချလာတာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီမှာကိုဇွန်းဆွဲပြခြင်းတဲ့နေရာလေးကို mouse pointer လေးထောက်ပြီးတော့မှကျွန်တော်တို့ view လေးဇွန်းဆွဲကြည့်လို့ရတယ်window နဲ့ above ဆိုရင်တော့မြင်ကွင်းလေးချက်လာမယ် window နဲ့ minus ဆိုရင်တော့ကျွန်တော်တို့မြင်ကွင်းပြန်ပြီးတော့ချုပ်သွားမယ်အဲ့တော့ကိုကဘယ်နေရာကိုဇွန်းဆွဲပြီးတော့ကြည့်ချင်တာလဲဒီနေရာကိုကြည့်ချင် mouse pointer လေးဒီနားလေးထောက်တာ window နဲ့ above နဲ့ကိုကျွန်တော်တို့ဆွဲချက်ပြီးတော့ကြည့်မယ် window နဲ့ minus နဲ့ကိုကျွန်တော်တို့ပြန်ပြီးတော့ချုပ်ကြည့်မယ်အခုဒီကောင်လေးကတော့ကျွန်တော်တို့ magnifier လို့ခေါ်တဲ့ computer ရဲ့ screen ကြီးကိုကျွန်တော်တို့ဇွန်းဆွဲကြည့်တဲ့နေရာလေးဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ်
အခုလိုမျိုးကျွန်တော်တို့ဆွဲကြည့်တာနော်အဲ့ဒါဒီမှာအပေါင်းနှိပ်ပြီးတော့လဲကျွန်တော်တို့ကြည့်လို့ရတယ်နှုတ်ကိုနှိပ်ပြီးတော့လဲကျွန်တော်တို့ချုံလို့ရဒီကောင်လေးချုံထားလိုက်မယ်ဒါကတော့ကျွန်တော်တို့ magnifier လို့ခေါ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့နံပါတ်3ကတော့ကျွန်တော်တို့ကင်မရာပါကျွန်တော်တို့ကွန်ပျူတာနဲ့တခါလေးကြာရင်ကျွန်တော်တို့ကင်မရာဓာတ်ပုံရိုက်ချင်တာလေးတွေရှိမယ်ဗီဒီယိုလိုက်ရိုက်ချင်တာလေးတွေရှိမယ်ပေါ့နော်အဲ့တော့ကိုကဒီဖုန်းနဲ့ဓာတ်ပုံနေမရိုက်ချင်ဘူးဗီဒီယိုတွေမရိုက်ချင်ဘူးကွန်ပျူတာမှာပါတဲ့ကျွန်တော်တို့ဝက်ကန်လေးနဲ့ပဲကျွန်တော်တို့ဓာတ်ပုံဗီဒီယိုတွေရိုက်ချင်တယ်ဆိုရင်ကွန်ပျူတာမှာကျွန်တော်တို့ကင်မရာဆော့ဖ်ဝဲလေးပါပါတယ်အဲ့တော့ဒီကောင်လေးကလည်းကျွန်တော်တို့လူသုံးနေတယ်တော်တော်လေးလည်းကျွန်တော်တို့မသိတဲ့သူလေးတွေလည်းများသေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ search bar ကနေပြီးတော့မှကင်မရာဆော့ပြီးတော့ကျွန်တော်တို့ရိုက်ရှာပေးရပါမယ်အဲ့တော့ဒီရဲ့ကင်မရာဆိုတဲ့ဆော့ဖ်ဝဲလေးကတော့ဒါကိုယ့်ရဲ့ကွန်ပျူတာမှာဒါဝက်ကန်ပါမှာအဆင်ပြေမယ်ပေါ့နော်ဝက်ကန်မပါရင်တော့ကျွန်တော်တို့ကင်မရာရဲ့ဒါအဆင်ပြေမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ search bar ကနေပြီးတော့မှ CAMBI ကင်မရာလို့ရိုက်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ကင်မရာ app လေးတက်လာပါတယ်သူ့ကလေးတစ်ချက်နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာ computer ကနေပြီးတော့ဓာတ်ပုံရိုက်လို့ရတဲ့နေရာလေးကိုရောက်လာပါလိမ့်မယ်အဲ့တော့ဒီရဲ့နေရာလေးမှာကိုကဓာတ်ပုံရိုက်ချင်တဲ့ဆိုရင်ဒီမှာတက်ရဖို့တို့ကလေးတစ်ချက်နှိပ်ဓာတ်ပုံလေးရိုက်လိုက်ရုံပဲဓာတ်ပုံလေးရိုက်လိုက်ရုံကိုကဓာတ်ပုံရိုက်ချင်တာမဟုတ်ဘူးဗီဒီယိုလေးရိုက်ချင်တယ်ဆိုရင်လည်းဒီမှာကျွန်တော်တို့ဗီဒီယိုလေးကိုနှိပ်ပြီးတော့မှကလေးနဲ့လိုက်ရမယ်ဒါဆိုသူ့လိုလိုဒီမှာဗီဒီယိုလေးတွေရိုက်သွားလိမ့်မယ်ပြန်ပြီးတော့ store လုပ်လိုက်ပါမယ်အဲဒါဆိုကျွန်တော်တို့ဒီမှာဓာတ်ပုံလေးတွေရိုက်ထားတယ်ဗီဒီယိုလေးတွေရိုက်ထားတယ်အဲတော့ကိုကဒါလေးတွေကိုဘယ်ကနေပြီးတော့ကိုရိုက်ထားတဲ့ဓာတ်ပုံလေးတွေပြန်ပြီးတော့ကြည့်လို့ရလဲဆိုရင် keyboard က window logo နဲ့ email နှိပ်ပြီးတော့ file explorer ဖွင့်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ document ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်တို့ဒီထဲကနေပြီးတော့အစွမ်းတော့ကျွန်တော်တို့ဓာတ်ပုံရိုက်ထားခဲ့တဲ့ကင်မရာနဲ့ရိုက်ထားခဲ့တဲ့ပုံလေးတွေကိုကျွန်တော်တို့ဒီနေရာလေးမှာရှာပေးရမယ်နော်အဲ့တော့သူကဘယ်နာလေးမျိုးရောက်နေလဲဆိုရဲ့နဲ့အဲကျွန်တော်တို့ဒီမှာ picture ဆိုတဲ့အထက်မှာရောက်နေလိမ့်မယ်နော်အဲ့တော့ picture ဆိုတဲ့အထက်မှာသူကကင်မရာ raw ဆိုတဲ့ folder လေးနဲ့ရောက်လာပါလိမ့်မယ်အဲ့တော့ဒီနေရာလေးမှာကြည့်လိုက်လို့ဆိုရင်ကျွန်တော်တို့ sound ကဓာတ်ပုံရိုက်လိုက်တယ်ဒီမှာကျွန်တော်တို့ဓာတ်ပုံလေးတွေ video လေးတွေကျွန်တော်တို့ရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ computer နဲ့ဓာတ်ပုံတွေ video တွေရိုက်ချင်တဲ့သူလေးတွေအတွက်ဒီရဲ့ app လေးကလည်းအရင်သုံးဝင်မယ်လို့ထင်တယ်နောက်တစ်ခုကတော့ကျွန်တော်တို့ voice recorder တဲ့ voice recorder ဆိုတာကတော့ကျွန်တော်တို့အသံသွင်းတဲ့ software လေးဖြစ်ပါတယ်အဲ့တော့ computer နဲ့ကျွန်တော်တို့ဒီအသံတွေသွင်းကျင်တဲ့အခါမျိုးမှာဆိုရင် search bar ကနေပြီးတော့မှ voice voice လို့ရေးလိုက်တဲ့နည်းတစ်ပြိုင်နဲ့ voice recorder ဆိုတဲ့ app လေးကျွန်တော်တို့တွေ့ရပါတယ်သူ့ကလေးတစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ computer နဲ့အသံတွေသွင်းလို့ရတယ်ကိုကဒီသင်ကြားရေးတွေလောက်ရမယ်ဒီလိုမှမဟုတ်ကျွန်တော်တို့ narrator တွေလောက်ရမယ်ပေါ့နော်ဒီလိုမျိုးအခါမျိုးမှာဆိုရင်ကျွန်တော်တို့အသံလေးတွေသွင်းစရာရှိတယ်ဆိုရင်ကျွန်တော်တို့ computer နဲ့တကားတယ်voice recorder လေးအသံလေးကြည့်ပဲကျွန်တော်တို့သီးသန့်သွင်းယူလို့ရပါတယ်အဲ့တော့ဒီမှာ microphone လေးကိုကလစ်တစ်ချက်နှိပ်ပြီးတော့အသံလေးသွင်းလိုက်ရုံပါပဲအဲ့တော့အခုလက်ရှိတာကျွန်တော်တို့ပြောနေတဲ့စကားအသံတွေအလုံးကိုသူကအသံဆောက်ပြီးတော့ဖန်ထားပြီးဖြစ်ပါတယ်ကိုပြီးသွားပြီဆိုရင်တော့ဒီမှာပြန်ပြီးတော့ပိတ်လိုက်ပါမယ်အဲ့တော့ပိတ်လိုက်တာနဲ့တပြိုင်တည်းသူကအခုလိုမျိုးလေးတက်လာတယ်ကျွန်တော်တို့ပြန်ပြီးတော့နားထောင်ခြင်း play ဆိုတာလေးနဲ့နှိပ်ပြီးတော့ကျွန်တော်တို့ကြည့်လိုက်ရုံပါပဲဒီကောင်လေးကလည်းကျွန်တော်တို့ဒီရဲ့ voice recorder ကလေးကနေပြီးတော့လာပြီးတော့ကျွန်တော်တို့အသံသွင်းထားတဲ့အသံဖိုင်လေးတွေကိုပြန်မကြည့်ချင်ဘူးဆိုရင်ကျွန်တော်တို့ဒီမှာ window နဲ့ email ကိုကျွန်တော်တို့နှိပ်တယ်ပြီးရင် document ဆိုတဲ့အထည်ကိုဝင်ပြီးတော့မှဒီမှာ sound recording ဆိုတဲ့အထည်မှာကျွန်တော်တို့အသံသွင်းထားတဲ့ file လေးတွေကကျွန်တော်တို့ရောက်ရှိနေမှာဖြစ်ပါတယ်အဲ့တော့ဒီကနေပြီးတော့ကျွန်တော်တို့ပြန်နားထောင်ကြည့်လို့ရတယ်နော် DS software လေးတွေကကျွန်တော်တို့ computer window မှာပေးရင်ပါလာတယ် window accessory software လေးတွေဖြစ်ပါတယ်အလောက်အတွက်သိထားတယ်ဆိုရင်တော့ရန်အသုံးဝင်မှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ on screen keyboard အဲ့တော့တခါလေးမှာကျွန်တော်တို့ကိုက laptop keyboard နဲ့သုံးနေတယ် laptop keyboard မှာကစက်လုံးတစ်လုံးလုံးကျွန်တော်တို့စက်လုံးခလုံးတစ်ခုခုလောက်ကကျွန်တော်တို့ပြတ်နေတယ်ကျွန်နေတယ်ပေါ့နော်ဒီလိုအခါမျိုးမှာဆိုရင်ကျွန်တော်တို့မှာ external keyboard အပြင် keyboard လဲကျွန်တော်တို့ဝယ်ထားတာအရင်မရှိသေးတဲ့အခါမျိုးဒီလိုအခါမျိုးမှာဆိုရင်ကျွန်တော်တို့ window မှာဘေးရင်ပါတယ် on screen keyboard ဆိုတာလေးခေါ်ပြီးတော့မှကျွန်တော်တို့ရိုက်လို့ရပါတယ်အဲ့တော့ဒီကောင်လေးကိုခေါ်ဖို့ရာအတွက်ဆိုရင်တော့ search bar ကနေပြီးတော့ OSK ဆိုတာလေးရိုက်ထည့်လိုက်ပါမယ်ပြန်တော့ကျွန်တော်တို့ enter လေးခောက်လိုက်ပါ enter လေးခောက်လိုက်တာနဲ့တကြိမ်နဲ့ကျွန်တော်တို့ one screen keyboard ဆိုတာလေးကျွန်တော်တို့ရရှိလာပါတယ်အဲ့တော့ကိုကကိုယ့်ရဲ့ keyboard မှာ back clone လေးကရိုက်လို့မရဖြစ်နေတာလေအတော်တော်များများကျွန်တော်တို့ညီမြချင်း clone လေးတွေ bus page clone လေးတွေပေါ့နော်အများတန်းကျွန်တော်တို့အသုံးပြုနေရတဲ့ clone လေးတွေကျွန်နေတာမျိုးတွေပြတ်နေတာမျိုးတွေကျွန်တော်တို့ဖြစ်နိုင်တယ်ဒီလိုမျိုးအကမျိုးမှာကိုက keyboard ကိုလည်းအသင်မလဲနိုင်သေးဘူးဆိုရင်ကျွန်တော်တို့ DL on screen keyboard ဆိုတဲ့နေရာလေးကိုခေါ်ပြီးတော့မှကိုရေးချင်တဲ့စာလုံးလေးတွေကိုကျွန်တော်တို့မောက်နဲ့ကလစ်တစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ရေးလို့ရမှာဖြစ်ပါတယ်။
အဲ့တော့အခုဒါကတော့ကျွန်တော်တို့ on screen keyboard ပေါ့နော်ပြီးရင်နောက်တစ်ခုကကျွန်တော်တို့ character map ကိုခေါ်ပြီးတော့အသုံးပြုတာဖြစ်ပါတယ်အဲ့တော့ character map ကတော့တော်တော်များများလေးလဲကျွန်တော်တို့ခေါ်ပြီးတော့မှအသုံးပြုတတ်လောက်တယ်လို့တော့ထင်တယ်နော်တခါလေကိုက micro server နဲ့စာတွေရေးတဲ့အခါမှာပဲဖြစ်ဖြစ်အတခြားဒီစာတွေဒီ character စလုံးပုံစံလေးတွေကျွန်တော်တို့ရေးချင်တဲ့အခါမျိုးမှာဆိုရင်sorry ပါကျွန်တော်တို့ဒီရဲ့ character map ဆိုတော့ဒီ software လေးကကျွန်တော်တို့ဒီရဲ့ microsoft ware တွေထဲမှာ size size တွေလုပ်တဲ့အခါမှာကျွန်တော်တို့ကနုတ်ပန်းပုံလေးတွေထည့်ချင်တာမျိုးလေးတွေရှိတယ်တခြားကိုမရေးတတ်တဲ့စကားလုံးလေးတွေပေါ့နော်အဲလုံးစင်လေးတွေကျွန်တော်တို့မစင်တတ်တဲ့အခါမျိုးလေးတွေဒီလိုအခါမျိုးမှာဆိုရင်ဒီရဲ့ character map ကိုခေါ်ပြီးတော့မှကိုမရေးတတ်တဲ့စကားလုံးလေးတွေကိုရှာပြီးတော့ကျွန်တော်တို့အလွယ်တကူထည့်လို့ရတဲ့နေရာလေးကိုပြောတာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုခေါ်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့ဒီမှာ keyboard က window logo နဲ့ r နဲ့ကိုနှိပ်ပြီးတော့မှ run ဆိုတဲ့ button လေးကိုခေါ်ပါတယ်။ဒီရဲ့ run button ထဲမှာကျွန်တော်တို့ char map charm ဆိုပြီးတော့မှရိုက်ထည့်ပေးရပါမယ်။ char map charm ဆိုပြီးတော့မှကျွန်တော်တို့ရိုက်ထည့်ပေးရပါတယ်။ပြီးရင်တော့ okay လေးနှိပ်ပေးရပါမယ်။โอเคလေးနှိပ်ပေးလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာ character map ဆိုတဲ့ပေါက်လေးကြာလာမှာဖြစ်ပါတယ်အဲ့တော့ဒီရဲ့ character map ဆိုတဲ့ပေါက်ထဲမှာကျွန်တော်တို့ font ဆိုတဲ့နေရာမှာကိုယ်အသုံးပြုခြင်းတဲ့ font ကိုရှာခြင်းတဲ့စကားလုံးကိုမရေးတတ်တဲ့စလုံးနေရာလုံးကိုဒီရဲ့နေရာလေးတွေကနေပြီးတော့မှကျွန်တော်တို့ font လေးတွေထဲမှာရှာပြီးတော့မှကျွန်တော်တို့ရေးလို့ရပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ရွှေသွေး U4 ဆိုတဲ့ font ထဲမှာကျွန်တော်တို့ကနုတ်ပုံလေးတွေရှိတယ်ဗောနော်အဲ့တော့ကိုက Microsoft Word နဲ့ဒီ boundary လောက်တဲ့အခါမှာဒီစာအုပ်ပေါင်းလေးတွေလုပ်တဲ့အခါမှာကနုတ်ပန်းလေးတွေကျွန်တော်တို့ထည့်ခြင်းတဲ့အခါမျိုးမှာဆိုရင်ဒီရဲ့ကနုတ်လေးတွေကိုကျွန်တော်တို့က Microsoft Word ထဲမှာကိုယ်ကိုယ်တိုင်ဆွဲလို့မရဘူးပေါ့နော်ဒီလိုအခါမျိုးမှာဒီရဲ့ကျွန်တော်တို့ဖောင်ထဲကိုလာပြီးတော့မှဒီရဲ့ကနုတ်ပန်းပုံလေးတွေကိုဒီမှာဆက်လက်ပေးပြီးတော့ copy လုပ်တယ်ပြီးမှကျွန်တော်တို့ Microsoft Word ထဲကိုပြန်ပြီးတော့မှထည့်ပေးရမယ်ဒါကတော့ကျွန်တော်တို့ character map ကိုထည့်တာပေါ့နော်ဒါကလေးကိုကဝင်းပေါင်းနေနဲ့စာရိုက်တဲ့လုံးစစ်စလုံးတွေကျွန်တော်တို့မရေးတတ်ဘူးအဲ့တော့ order key နံပါတ်တွေကိုလည်းကျွန်တော်တို့အလွန်မရတဲ့အခါမျိုးတွေမှာဆိုရင်ကျွန်တော်တို့ဒီရဲ့ character map ကိုခေါ်ပြီးတော့မှကိုမရတဲ့စလုံးလေးတွေကိုကျွန်တော်တို့ဒီမှာရှာပြီးတော့မှ select လုပ်မယ် copy လုပ်မယ်ကိုရေးထားတဲ့စာလေးတွေထဲမှာသွားပြီးတော့မှကိုရေးထားတဲ့စာလေးတွေထဲမှာကျွန်တော်တို့သွားပြီးတော့မှထည့်လို့ရတယ်အဲ့တော့ဒီကောင်လေးတွေကကျွန်တော်တို့ဒီရဲ့ character map ဆိုတဲ့ဘောက်လေးကိုခေါ်ပြီးတော့မှအသုံးပြုပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ window မှာပါလာတဲ့snapping 2ပါ snapping 2ကတော့ကျွန်တော်ရှေ့မှာလက်သင်ပေးခဲ့တာဖြစ်တဲ့အတွက်အားလုံးလည်းရှင်းလင်းပြီးသားဖြစ်မှာပါ snapping 2ဆိုတာကတော့ကျွန်တော်တို့ကွန်ပျူတာမှာ screenshot ရိုက်ယူလို့ရတဲ့နေရာလေးကိုပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကွန်ပျူတာမှာ keyboard လေးကို screenshot ရိုက်လို့ခြင်းနဲ့ဆိုရင်အစောကကျွန်တော်တို့ keyboard လေးကိုခေါ်တယ် sidebar ကနေပြီးတော့ OSK ဆိုပြီးတော့ on screen keyboard လေးကိုခေါ်တယ်အဲ့တော့ဒီရဲ့ keyboard လေးကိုကျွန်တော်တို့က screenshot လေးရိုက်ယူခြင်းနဲ့ဆိုရင်မလုပ်ပေးရမလဲဆိုရင်ဒီမှာကျွန်တော်တို့ sidebar ကနေပြီးတော့ snapping 2ဆိုတာလေးကိုဖွင့်ပေးရတယ်အဲ့တော့ snapping 2လေးတွေ့ပြီဆိုရင်တော့ကလစ်တစ်ချက်နှိပ်ပြီးတော့ဒီရဲ့ snapping 2ဆိုတဲ့ screenshot ရိုက်လို့ရတဲ့ software လေးကိုကျွန်တော်တို့ဖွင့်ပေးလိုက်ရတယ်ဒီမှာကျွန်တော်တို့ snapping 2ဆိုတဲ့ပေါက်လေးကြာလာတယ်အဲ့တော့ကြာလာပြီဆိုရင်ကျွန်တော်တို့ဒီမှာ new ဆိုတာလေးကိုနှိပ်လိုက်မယ်။နှိပ်လိုက်တာနဲ့တကြိုင်နဲ့ကျွန်တော်တို့ screenshot ရိုက်လို့ရတဲ့နေရာလေးတူအောင်ပုံစံလေးပြောင်းသွားတယ်။အဲ့တော့မှကိုကဘယ်နေရာလေးကို screenshot ရိုက်ချင်တာလဲ screen တစ်ခုလုံးရိုက်ချင်တယ်ဆိုရင် screen ကြီးတစ်ခုလုံးမောင်းရဲ့ left click နဲ့ပြီးဆွဲလိုက်ရုံပဲ။ကျွန်တော်တို့ကဒီရဲ့ keyboard လေးကြီးပဲတိတက် screenshot လေးရိုက်ယူချင်တယ်ဆိုရင် keyboard လေးနဲ့ကျွန်တော်တို့ကိုက်ညီမှုရှိအောင်လေးမောင်းရဲ့ left click လေးနဲ့ကျွန်တော်တို့ဖိပြီးတော့မှဆွဲလိုက်ရုံပဲ။ကိုစိတ်တန်းကြဖြစ်ပြီဆိုရင်မောင်းရဲ့ left click လေးကိုလွှတ်လိုက်မယ်။လွတ်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ screenshot ရပြီးသားလေးဖြစ်လာလိမ့်မယ်အဲ့တော့ဒီကောင်လေးမှာကျွန်တော်တို့ကကိုယ်ကပြန်ပြီးတော့ပြင်ချင်တဲ့ပုံစံလေးတွေပြန်ပြီးတော့ highlight လေးတွေချဲချင်တဲ့ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့ပြင်လို့ရသေးတယ်အဲ့တော့ဒါလေးကိုဒီမှာကွန်ပျူတာထဲကိုသိမ်းဖို့ရအတွက်ဆိုရင် final ကနေပြီးတော့ save ဆိုတာ save ရဆိုတာလေးနဲ့ကျွန်တော်တို့ screenshot ရိုက်ထားတဲ့ဓာတ်ပုံလေးကိုကျွန်တော်တို့သိမ်းပေးရမယ်အဲ့တော့ဒီကနေပြီးတော့ကျွန်တော်တို့ဘယ်မှာသွားပြီးတော့သိမ်းချင်တာလဲပေါ့နော်အဲ့တော့ကိုသိမ်းချင်တဲ့နေရာလေးမှာကျွန်တော်တို့သိမ်းလိုက်ရုံပဲ
အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ